Myanmar, Trade Myanmar USA ကျိုးဆိုပါတယ်ကျွန်တော်ဒီနေ့ပြောမယ့်ဗီဒီယိုအကြောင်းကတော့မိတ်ဆွေတို့က stock market ကိုစလေ့လာနေတာပဲဖြစ်ဖြစ် stock market မှာစပြီး trade နေတာပဲဖြစ်ဖြစ်အမြဲတမ်းကြားနေရတဲ့စကားလေးတစ်ခုရှိပါတယ် risk management ကျွန်တော်တို့ day trading မှာ risk management ကအရင်အရေးကြီးပါတယ်Okay ကျွန်တော်တို့မှန်ကန်တဲ့ risk management ratio ကိုဘယ်လိုရှာရမလဲကိုယ့်ရဲ့ account size ပေါ်မှာ မူတည်ပြီးတော့ risk level ပေါ်မှာမူတည်ပြီးတော့မှန်ကန်တဲ့ correct position sizing share ဘယ်လောက်ကိုထွေးတင်လဲဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုထဲမှာရှင်းပြသွားပါမယ်။ကဲမိတ်ဆွေက subscribe မလုပ်ရသေးဘူးဆိုရင်ကျွန်တော် channel ကို subscribe လုပ်ပေးလို့ရပါတယ်။ကျွန်တော်တို့ဒီဗီဒီယိုအဆုံးထိကြည့်ခဲ့ပြီးလို့မိတ်ဆွေတို့က risk management နဲ့ပတ်သက်တဲ့တမိုးရှိတာတစ်ခုရခဲ့မယ်ဆိုရင် like လေးပေးခဲ့လို့ရပါတယ်။ Okay ကျွန်တော်နဲ့အတူတူလိုက်ခဲ့ပါအောင်။ Hello မိတ်ဆွေတို့ကျွန်တော်တို့ဒီ stock market မှာเนาะ risk management ကို create လုပ်တော့မယ်ဆိုရင်ပထမအောင်ဆုံးအရေးကြီးဆုံးအချက်ကကျွန်တော်တို့ create your own strategy ပဲเนาะ strategy ကိုကိုယ်ပိုင်ရှာရမယ်เนาะ stock trading လုပ်ပြီးဆိုရင် strategy မရှိဘဲနဲ့တော့ trade ပြီးဆိုရင်ကျွန်တော်တို့ဘာနဲ့တော့တူလဲဆိုရင်မျက်စိမိတ်ပြီးတော့ပြေးနေတာနဲ့အတူတူပဲเนาะလုံးဝမျက်စိမိတ်ပြီးသွားနေတယ်လို့ပဲเนาะဆိုတော့ဟိုရောက်လိုက်ဒီရောက်လိုက်နဲ့ဘလို့မှအဆင်မပြေဘူးဆိုတော့အခုမှအသက်စတယ်အခုမှ stock ကိုစပြီးတော့လုပ်တယ်ဆိုတော့ကိုယ် strategy မရှာနိုင်သေးဘူးဆိုရင်လည်းဒါမှမဟုတ်ရင် mentor စီကနေပြီးတော့ strategy ကိုပတ်စံပေးပြီးပွဲတာပဲဖြစ်ဖြစ်သူစီကတင်ယူတာပဲဖြစ်ဖြစ် strategy တခုရှိကိုရှိရမှာเนาะနံပါတ်1အရေးဆုံးချက်ကเนาะကဲဘယ်လိုမျိုးလဲဆိုရင်ဒါဆိုရင်ကျွန်တော်ရဲ့ strategy ပါเนาะ gap and extension strategy လို့ခေါ်တယ် pre market မှာ gap ဖြစ်တယ်เนาะဒီသူရဲ့အဝါရောင် line ကနေပြီးတော့အနည်းဆုံး gap က15%လောက်ရှိတယ်အခု 25% လောက်ရှိရဆိုရင်ကျွန်တော်ဒီ6နာရီ open buy ရဲ့အဖွင့်စည်းနှုန်းအောက်ကိုကြာရမယ်ဆိုရင်ဒီအကြမှာကျွန်တော် short ဖို့စိတ်ဝင်စားတယ်เนาะပြီးဒီမှာမြက်ရွယ်ဆိုရင်ဒါကျွန်တော်ရဲ့ gap and extension strategy လို့ခေါ်ပါတယ်เนาะကိုပိုင်း strategy တခုရှိရမယ်နောက် gap and extension strategy နောက်တစ်ခုကျွန်တော်ပြမယ် NRSN 6လပိုင်း29တစ်ချက်သွားတယ်ဆိုတော့ဒါဆိုရင်ကျွန်တော်ရဲ့ gap and extension strategy ပဲเนาะဒီ pre-market မှာ gap တဲ့6နိုင်ဖွင့်တဲ့အဘာကဒီမှာအမြဲတမ်း15%လောက် gap ဖြစ်ရမယ်เนาะ15%လောက် gap ဖြစ်ရမယ်ဆိုရင်ဒီအဖွင့်စည်းနှုန်းကို short တယ်เนาะ short ပြီးဒီအောက်အကျမှာပတ်စံယူတယ်အဲ့ဒါကျွန်တော်ရဲ့ gap and extension strategy လို့ခေါ်ပါတယ်เนาะနောက်တစ်ခုကကျွန်တော် strategy နောက်တစ်ခုပြမယ်เนาะ AMT 6လပိုင်း23တစ်ချက်တော့ကြည့်လိုက်ဒီ AMG မှာဒါကျွန်တော်ရဲ့ strategy ကဒီအဝါရောင် yellow line ကိုအဖွင့်မှာကြာပါတယ်ကြာပါရင်ပြန် bounce လာတဲ့အချိန်မှာဒီအဝါရောင် yellow line မှာ short တဲ့ဥစ္စာကိုlate day short on yellow line လို့ခေါ်ပါတယ်เนาะအဲ့ဒါကျွန်တော်ရဲ့ strategy ပဲ okay เนาะ okay အဲ့ဒါဆိုရင်ကျွန်တော်တို့ဟို stock trading မှာ risk management ရှာတော့မယ်စပြီး trade ပြီးဆိုတာ ਨੇ နံပါတ်1အရေးကြီးဆုံးကပါလဲ create your own strategy ရှိရမယ်เนาะဟုတ်ပြီဒုတိယချက်เนาะဒုတိယချက်ကိုရှာထားတဲ့ strategy ပဲဖြစ်ဖြစ်ကို man တဲ့စီကနေပြီးတော့ပတ်စံပေးပြီးဝယ်တာပဲဖြစ်ဖြစ်သူစီကလက်ကားပေးလို့တင်ယူတာပဲတင်ယူထားတဲ့ strategy ပဲဖြစ်ဖြစ်အဲ့ strategy ရပြီအဲ့ strategy ကို track လုပ်ရပါမယ်เนาะတကယ်အလုပ်လုပ်လားမလုပ်လားဆိုတော့ကျွန်တော် excel sheet နဲ့ track အလုပ်လုပ်ရပါเนาะဒီမှာဆိုရင်ကျွန်တော်ရဲ့ strategy bound short ပေါ့เนาะကျွန်တော် bound short ကိုတကယ်အလုပ်လုပ်လားမလုပ်လားဆိုတော့ကျွန်တော်တို့က track လုပ်ပါတယ်เนาะအဲ့လိုမျိုး excel sheet နဲ့ track လုပ်ရပါတယ် okay နံပါတ်3က the more data you have the more confidence you have ပေါ့เนาะ10ခါလောက် track ပြီးတော့ okay 9ခါလောက်နိုင်နေဆိုရင်ဒါ9ဟို winning% 90%လောက်ရှိတာပေါ့เนาะဒါပေမဲ့ကိုက10ခါလောက်ပဲ data ရှိသေးတယ်လေဥပမာ data 100လောက်ကိုက track လုပ်ထားပြီးတော့အခါ90လောက်နိုင်လာတဲ့စာရင် data ပိုရှိများလေဆိုရင်တော့ကိုကပိုယုံကြည်မှုပိုရှိတယ်ဒီကျွန်တော်ရဲ့ track ထားတဲ့ strategy ကတကယ်အလုပ်လုပ်ဖြစ်တယ်ဆိုတာကိုကျွန်တော်ကဒီ stock trade တဲ့အချိန်မှာယုံကြည်နဲ့ trade လို့ရတာပေါ့เนาะအဲအကြောင်းနံပါတ်3အရေးကြီးဆုံးချက်က data များများရှိဖို့လိုအပ်တယ်เนาะ data များများရှိတယ်ကိုယ့်ရဲ့ယုံကြည်မှုပိုရှိတဲ့အတွက်ကျွန်တော် strategy ကအလုပ်လုပ်တယ်ဆိုတာကိုက confidence ရှိတာပေါ့เนาะနံပါတ်4ကကျွန်တော်တို့ correct risk management ratio ကိုဘယ်လိုရှာမလဲဆိုရင်ကျွန်တော်ဒီခုဒီမှာရှင်းပြသွားမယ်เนาะခဏမိတ်ဆွေ winning percent က 70% ရှိတယ်ဆိုရင်ကျွန်တော်တို့က trade တိုင်း trade တိုင်းမှာ the same risk ယူပြီး trade လို့ရှိရင်10ခါ trade တယ်ဆိုရင်အခါ9ခါလောက်နိုင်တယ်ဆိုရင်ကျွန်တော်တို့ long run သွားတဲ့ချိန်ကျရင်တေချာပေါက်နိုင်အောင်နိုင်ရမှာเนาะနိုင်တယ်เนาะဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ trade တိုင်း trade တိုင်းမှာယူထားတဲ့ risk က same risk ပဲလေဒီတကယ်တမ်း reward ပြန်ရတဲ့အချိန်ကျရင် long run ကျရင်9ခါလောက်နိုင်တယ်ဆိုရင်3ခါလောက်ပဲရှုံးတယ်ဆိုရင်ဒါ positive ဖြစ်လာတာပေါ့เนาะ long run သွားတဲ့ချိန်ကျရင်နိုင်တာပေါ့เนาะဥပမာကျွန်တော်တို့ risk ကိုတစ်ခါ trade တိုင်း trade မှာ risk ကျွန်တော် account size ရဲ့တရား risk ကိုယူပြီး trade တယ်ဆိုရင်ဥပမာ reward က200ပြန်ရတယ်ဆိုရင်ဒါဘယ်လောက်လဲ1ချိုး2ပေါ့เนาะတစားရင်းနဲ့2စားပြန်မြက်ဥပမာကျွန်တော် risk တစားယူထားတယ်100ယူထားတယ်ကျွန်တော်က100ပြန်မဲ့100ပြန်ရတယ်ဆိုရင်ဒါပါလေ1ချိုး1ပေါ့เนาะဥပမာကျွန်တော် reward 300
300ရတယ်ဆိုရင် risk က100ယူထားတယ်သူရဲ့300ပြင်ရတယ်ဆိုရင်1ချိုး3ပေါ့နော်1 1ချိုး3ဥပမာအဲ့တိုင်းပဲ400 500ဆိုရင်လည်း1ချိုး4 1ချိုး5ပေါ့နော်ကျွန်တော်တို့ robot ကအမြဲတမ်းကျွန်တော်တို့ risk ယူထားတဲ့ number ထက်အမြဲတမ်းကြည့်ရမယ်အဲ့ဒါမှကောင်းတဲ့ risk reward ratio ပေါ့နော်မှန်ကန်တဲ့ risk reward trade တင်တယ်ပေါ့နော်ကျွန်တော်ဆိုရင်အမြဲတမ်း1ချိုးအနည်းဆုံး1ချိုး2ရှိမှကျွန်တော်က trade တယ်ပေါ့နော်အဆိုးဆုံး1ချိုး1ရှိရင်လည်း trade လို့တော့ရပါတယ်ဒါပေမဲ့ဒါအရင်အဆိုးဆုံးပေါ့နော်ဥပမာကို risk ထားတာ design risk ထားတယ်ပြန်မြက်တဲ့အစားကတစားတောင်မရှိဘူးဆိုရင်တော့ဒီက1ချိုး1တောင်မရှိဘူးဆိုရင်တော့ဒီဥစ္စာ correct risk reward ratio မဟုတ်ဘူးဆိုရင်ဒါမ trade တင်ပေါ့နော်ကျွန်တော်တို့ရဲ့ create ထားတဲ့ strategy ပေါ်မှာပဲ motive ပြီးတော့ risk reward ratio correct ရှာရတာပေါ့နော်ကဲကိုကျွန်တော်ဒီ video ထဲမှာကျွန်တော်ဥပမာအနေနဲ့ဒီ correct risk reward ratio တွေကဘယ်လိုရှာရလဲဆိုရင်ကျွန်တော်ပြမယ်နော်ကိုရဲ့ strategy တွေပေါ်မှာပဲတော့ရှာရတာပါနော်ကဲဟုတ်ပြီခဏတော့ကျွန်တော်ပြောထားတယ်ကဲ VRME 9လပိုင်းတရက်နေကိုတစ်ချက်ချက်နော်ဒါကျွန်တော်ရဲ့ဘာ strategy လဲ gap and extension strategy ပါเนาะဒီအဖွင့်ဈေးနှုန်းရဲ့အောက်ကိုကျပြီဆိုရင်ကျွန်တော်ကဒါ short တင်နေเนาะဆိုရင်သူအဖွင့်ဈေးနှုန်းက2.80ပေါ့เนาะ2.80ဆိုဖွင့်ဖွင့်ချင်းမှာပြန်ကျသွားတဲ့အချိန်မှာ2.80အောက်ရောက်သွားပြီဆိုရင်ကျွန်တော်မမီလိုက်ဘူးဥပမာထားလိုက်ကျွန်တော်2.60ရောက်မှသွားမိတယ်ဆိုရင်ကျွန်တော်ဒီမှာ short လိုက်တယ်ဆိုရင်2.80အထက်ဆိုရင်ဒါကျွန်တော်cut လောက်မဆိုရင်ကျွန်တော်10ပြား risk တာတယ်ဗောနော်10ပြား risk တယ်ဆိုရင်အနည်းဆုံးကျွန်တော်ကပြား20ပြန်ရတယ်ဆိုရင်ဒါတစ2စပေါ့နော်ဆိုရင်ဒီကောင်ကအခုဘယ်လောက်လဲ2.60ဆိုရင်ဒီနာ2.20 2.30နာလောက်ဒီရတယ်ဆိုရင်2.60မှာ short တယ်ဆိုရင်ကျွန်တော်ဘယ်လောက်လဲအကျကပြား30ရတယ်ကျွန်တော် risk တာ10ပြားဆိုရင်1ချိုး3ပေါ့နော်ဒါဆိုရင်10ပြား risk လို့ရှိရင်ကျွန်တော်ပြား30ရနိုင်ခြေရှိတယ်ဆိုရင်ဒါကောင်ကောင်းတဲ့ risk reward ratio ပေါ့နော်ဒါကောင်းတယ်ဆိုရင်ဒါ trade တယ်ပေါ့နော်နောက်တစ်ခုကျွန်တော်ထပ်ပြမယ်နော်ဒါဆိုရင်လည်းကျွန်တော်ရဲ့ gap and extension strategy ပေါ့နော်အဲ့ strategy ပုံမှာပဲ risk ratio ကောင်းလားမကောင်းလားဆိုတာရှားတယ်ပေါ့နော်ဒီကျွန်တော်ပြောတဲ့ခဏကကျွန်တော်ရဲ့အဖွင့်ဈေးနှုန်း6နာရီအဖွင့်ဈေးနှုန်းက3.10ပြားဆိုရင်ဖုံးဝင်ခြင်းမှာမမီလိုက်ဘူးထားလိုက်2.80လောက်ရောက်သွားတယ်2.80လောက်ရောက်သွားတယ်ဆိုရင်ကျွန်တော်ကအကယ်2.80မှာတော့ short လိုက်တယ်ဒါကကျွန်တော်ဘယ်လောက် risk ကိုယူလိုက်လဲ2.80နဲ့ပြား3.10ပြားဆိုရင်ကျွန်တော် risk ပြား30ယူလိုက်ပြား30ယူလိုက်တယ်ဆိုရင်ကျွန်တော်ရဲ့ဒီ final target ကဒီအဝိုင် online ပေါ့နော်အနည်းဆုံးအောက်ကျလို့ရှိရင်ပြား30ပြန်ရတယ်ဆိုရင်ဒါ1ချိုး1ပေါ့နော်ဆိုရင်ကျွန်တော်ကဒီမှာ2.80မှာကျွန်တော် short တယ်ဆိုရင်60ဆိုရင်ပြား20လောက်ပဲအကျပြား20ပဲရှိတယ်ကျွန်တော် risk တာပြား30ဆိုရင်ဒါ1ချိုး1တောင်မရှိတော့1ချိုး1မရှိဘူးဆိုရင်ဒါကောင်းပါလေ risk reward ratio ကမကောင်းဆိုရင်ကျွန်တော်ကဒီကြပါမမြည်လိုက်ဘူးဆိုရင်ဒါမထွေ့တင်ဘူးပေါ့နော်ဥပမာမိတ်ဆွေကဒီမှာမထွေ့ပဲနဲ့ပြန်အတက်ကိုစောင့်ပြီးတော့ဒီနားမှာထွေ့တယ်ဆိုရင်3.10ပြားတက်ပြီးချက်ချင်းပြန်ကျတဲ့အချိန်မှာမမြည်လိုက်ဘူးထားလိုက်3ချက်မှာမြည်လိုက်တယ်ဆိုရင်မိတ်ဆွေကဘယ်လောက်လဲ10ပြား3.10ပြားဆိုရင်3.10ဆိုရင်မိတ်ဆွေ10ပြားကို risk ထားတယ်10ပြား risk ထားတယ်အကျကဘယ်လောက်ရှိတယ်ဒီအကြက3ချက်မှာဆိုရင်2.40လောက်ဆိုရင်မိတ်ဆွေကပြား60ရနိုင်ခြေရှိပြား60ရနိုင်ခြေဆိုရင်မိတ်ဆွေက10ပြားရင်းနဲ့ပြား60ရနိုင်ဆိုရင်ဒါ risk reward ဘယ်လောက်လဲ1အချိုး6လောင်ရှိရနော်1အချိုး6ဆိုတော့ဒီ risk reward ratio ကမှန်ကန်တဲ့ correct risk reward ratio ဒါဆိုရင်ဒါလုံးဝ trade တင်တယ်ပေါ့နော် risk reward ratio တွေကိုဒီမှာဒုတိယရက်ကိုတစ်ချက်မိတ်ဆွေဖတ်ကြည့်လိုက်ဒီ risk reward ratio တွေဟာဒီကိုယ့်ရဲ့ strategy ပေါ်မှာ motive ပြီးတော့မရှာရတယ်နော် strategy မဟုတ်ရင်လုံးဝသွားပြီးတော့ဆော့လို့မရဘူးဥပမာဒီဟာဆိုရင်ဟို2.60လောက်ဒီရောက်ပြီးပြန်အကျမှာ2.40ဆိုမိတ်ဆွေပြား20 risk ပြီးတော့ငါ risk ပြီးတော့ short မယ်ဆိုပြီးတော့လှုပ်လို့မရဘူးเนาะဒီကောင်ကဗာလဲဟိုကိုယ့်ရဲ့ strategy ပေါ်မှာရှာရတာเนาะဒါက strategy မဟုတ်ဆိုရင်အဲ့လိုမျိုးလှုပ်ချင်တိုင်းဒီထိတ်ကို risk ပြီးတော့ short မယ်ဆိုပြီးလှုပ်ချင်တိုင်းလှုပ်လို့မရဘူးเนาะ strategy ပေါ်မှာရှာရတာเนาะရှာရတာเนาะဒီ6လပိုင်း DKNG 6လပိုင်း30တစ်ချက်တော့ကြည့်လိုက်နော်ဒါဆိုရင်ကျွန်တော်ရဲ့ strategy ကဘာလဲ late day short on yellow line ပေါ့နော်ဒီ yellow line ဒီမှာ12ချက်နားမှာကျွန်တော် short တယ်ကျွန်တော်ရဲ့ open level ကဒီနားမှာ12ချက်20ကိုကျွန်တော် risk ပြီးတော့ short မယ်ဆိုရင်ဒီကောင်ကဘယ်လောက်လဲကျွန်တော်ပြား20 risk ယူလိုက်တယ်ဆိုရင်အနည်းဆုံးဟို20ဆိုရင်1ချိုး1ပေါ့အခုကကျွန်တော်12ချက်မှာ short တယ်ဆိုရင်17ချက်60လောက်ထိကျတယ်ဆိုရင်ဒါဘယ်လောက်ရတယ်ပြား40ရ1ချိုး2ပေါ့နော်ပြား20ရင်းနေဆိုရင်ပြား40ရတယ်ဆိုရင်1ချိုး2ပေါ့နော်ဒါတိတ်အကောင်းကြီးမဟုတ်ပေနဲ့လည်းမဆိုးဘူးပေါ့နော်ဒါ1ချိုး2ဆိုဒါဆိုရင် correct risk management ratio မှန်ကန်တယ်ဆိုရင်ဒါ trade တင်တယ်ပေါ့နော်ဒါက short တဲ့ site ပေါ့နော်အကယ်ကိုကမိတ်ဆွေက long နေဆိုရင် long တဲ့ site ကသူ့ရဲ့ပြောင်းပြန်ပေါ့နော် long တဲ့ပုံမှာအဲ့လိုမျိုး correct risk management ratio ကိုရှာတာပေါ့နော် okay ဒါဆိုရင်မိတ်ဆွေတို့သိပြီနော်ဒီ number 4က correct risk management ratio ကိုရှာတတ်ပြီကိုက risk ထားတာတစပြန်ရတဲ့စကစတူတောင်မရှိဘူးနည်းနေတယ်ဆိုရင်ဒါမှန်ကန်တဲ့ risk reward ratio မဟုတ်ဆိုလုံးဝ
မထွေးတင်ပါဘူးเนาะအနည်းဆုံးတစ်ချိုးနှစ်လောက်ရှိမှကျွန်တော်ထွေးပေါ့เนาะကိုယ့်ရဲ့ robot ကများလေပိုကောင်းလေပဲเนาะ okay နံပါတ်5ကကိုမိတ်ဆွေကမှန်ကန်တဲ့ correct risk management ratio ကိုရှာပြီးပြီဆိုရင်နံပါတ်5ကဟို correct position sizing ပေါ့ကျွန်တော်အကောင့်ကဘယ်လောက်ရှိတယ်ကျွန်တော်အကောင့်က1000ရှိတယ်ကျွန်တော်အကောင့်က1000ရှိတယ်ဟိုကျွန်တော်ကဘယ်လိုမျိုးဘယ်လောက် share ကိုထွေးရမလဲဒီမှာကျွန်တော်ရှင်းပြမယ်เนาะတယောက်နဲ့တယောက်က risk level ကလည်းမတူဘူးအကောင့် size ကလည်းမတူတဲ့အတွက် share ဘယ်လောက်ထွေးမလဲဆိုတာမေးလို့ရှိရင်ဖြေလို့မရပါဘူးเนาะကိုယ့်အကောင့်ပေါ်မှာပဲမူတည်ရဲ့ကို risk ယူပဲ percentage ပေါ်မှာမူတည်ပြီးတော့တွက်ရပါမယ်ကျွန်တော်ကတော့ recommend ပေးတာတော့ကိုယ့်အကောင့် size ရဲ့ 1% ကိုrisk ယူပြီးဆော့ဖို့ကျွန်တော်တော့ recommend ပေးပါတယ်เนาะကဲဒီဥပမာနံပါတ်1ကိုကြည့်လိုက်ပါเนาะဒီ stock မှာကျွန်တော်တို့2ချက်20အထိရောက်ပြီးပြန်ကျလာတယ်ပြန်တက်လာတယ်2ချက်မှာကျွန်တော်တို့ short မယ်ဆိုရင်ကျွန်တော်တို့ကပြား20 risk တယ်ပေါ့เนาะပြား20 risk တယ်ဟုတ်ပြီကျွန်တော်အကောင့်က1000ရှိတယ်1000ရဲ့ 1% ကို risk ယူမယ်ဆိုရင်1000ရဲ့ 1%က100ပေါ့နော်အဲဆိုရင်ကျွန်တော်တို့ amount share ဘယ်လောက် trade တင်လဲဆိုရင်ကျွန်တော်100 risk ယူမယ်ဆိုရင်100ကို risk ယူမယ်ပြား20ကိုစားလိုက်တဲ့ဆိုရင် share 900ထွက်လာပါเนาะ share 900အမြောက်2ချက်ဆိုရင်ဒီ stock မှာကျွန်တော်က1000 invest လုပ်ပြီးတော့ trade တယ်ဆိုတော့ကျွန်တော် account ရဲ့ 10% ရှိတာပေါ့เนาะဆိုရင်ဒါဆိုရင်ကျွန်တော် account size 1000ဆိုရင်ကျွန်တော်ဒီ stock ကို trade ပြီးဆိုရင် share ဘယ်လောက် trade တင်လဲကျွန်တော် 1% ယူတယ်ဆိုရင် share 900ထွေးတင်တယ်ပေါ့နော်အကယ်ဥပမာကျွန်တော်အကောင့်ဆိုင်က1000ပဲရှိတယ်အကောင့်သေးသေးပဲကျွန်တော်ရဲ့1000ရဲ့ 1% $10ကျွန်တော် risk ယူမယ်ဆိုရင်$10ကို20 cent နဲ့စာရင် share 50ထွက်လာပေါ့နော် share 50ဆိုရင်100ကျွန်တော် invest လုပ်ပြီးထွေးတယ်ပေါ့ဒီ stock ကဲကျွန်တော်အကောင့်ဆိုင်ကအကြီးတသိန်းရှိတယ်ဆိုရင်တသိန်းရဲ့ 1% ကိုကျွန်တော် risk ယူပြီးထွေးမယ်ဆိုရင်1000ပေါ့1000ကို20နဲ့စားတယ်ဆိုရင်ကျွန်တော် share 9000ထွက်တာပေါ့နော်ဒီ stock မှာ share 9000ထွေးပြီးဆော့လို့ရတာပေါ့နော် 1% ယူမယ်ဆိုရင်ပေါ့နော်ဒီအကယ်ဒီ stock ကပြား20မဟုတ်ဘူးဟို2ချက်10မှာ short တယ်ဆိုရင်ကိုက10ပြား risk ပြီး short တယ်ဆိုရင်အဲဆိုရင်ဒီတောင်းတန်အကောင့်ဆိုရင် 1% ဆိုရင်100ကို10ပြားနဲ့စားလို့ရှိရင် share 1000ထွက်တာပေါ့နော် share များသွားတာပေါ့နော်ဒါဆိုရင်ဟို risk က type ဖြစ်လေ risk ကနည်းလေကျွန်တော်တို့ amount share များဆော့လို့ရတာပေါ့နော်ဟုတ်ပြီเนาะကျွန်တော်ကလူငယ်ကျွန်တော်က 1% risk ကိုကျွန်တော် 5% risk ချင်တယ်ကျွန်တော်လုပ်ရဲတယ်ဘာညာဆိုရင်ဒီ stock မှာကိုကအကောင့်1000ရှိတယ်ဆိုရင်ဟို900 5% ဆိုရင်900ပေါ့နော်ဒီ stock မှာကျွန်တော်900 risk မယ်ဆိုရင်900ကို20 cent နဲ့စားမယ်ဆိုရင် share 2500ထွက်တာပေါ့နော်2500ဆိုရင်ဒီ stock မှာကျွန်တော်2500ဆော့လို့ရတာပေါ့နော်ဒါကြောင့်ကိုယ့်ရဲ့ဟို risk level ကိုယ့် account size ပေါ်မှာမူတည်ပြီးတော့ share တွေကအပြောင်းလဲဖြစ်သွားပါပေါ့နော် stock အတိုင်းကဈေးနှုန်းတွေကမတူကြပါဘူးเนาะတချို့တွေကလည်းဈေးနှုန်းများတဲ့ stock တွေရှိတယ်လို့တချို့ကလည်းနည်းပါတယ်เนาะဒီ example မှာဆိုရင်ဈေးနှုန်းများတော့12ကျပ်တန် stock ပေါ့เนาะကဲကျွန်တော်တို့က tradeတိုင်းမှာ risk level ကို really type เนาะ type တေချာ type လုပ်မယ်ကျွန်တော်တို့သတ်မှတ်ထား risk level အတိုင်းကိုတေချာ view site ပြီးတော့ risk level ကိုခက်လုပ်မယ်ဆိုရင်ကျွန်တော်တို့ကဈေးနှုန်း amount နေတဲ့ stock အတိုင်း risk level အတူတူပါပဲเนาะဒီ stock ဆိုရင်ကျွန်တော်12ကျပ်တန်ဆိုရင်ပြား20 risk မယ်ဆိုရင် risk လုပ်မယ်ဆိုရင်ကျွန်တော်ရဲ့1000 site ရဲ့ account 100ဆိုရင်100 risk မယ်ဆိုရင် share 900ဆော့လို့ရတယ်เนาะ share 900ဆိုရင်ကျွန်တော်က6000ကျော်လောက် invest လုပ်ရတာပေါ့เนาะကျွန်တော် account size ရဲ့ 50% ကျော်လောက် invest လုပ်ရတာပေါ့เนาะဒါပေမဲ့ကျွန်တော်ရဲ့ risk level ကအလွန်ဆုံး show မှာ100ပဲเนาะကျွန်တော် type တကယ် type တေချာပေါ့ risk လုပ်မယ်ဆိုရင်100ပဲရှုံးမှာပေါ့เนาะခဏကျွန်တော်2ချက်တန်မှာ risk ထားတဲ့ level နဲ့အတူတူပါပဲเนาะကျွန်တော်တေချာ risk ကို type ပြီးဆော့မယ်ဆိုရင် even though ကျွန်တော်တို့ကအများကြီး invest ရပြင်မဲ့ကျွန်တော်အလုံးစုံရှုံးမှာ100ပဲရှုံးမှာပေါ့နော်သူကဘာအားတက်ချက်ရှိလဲဆိုရင်ကျွန်တော်တို့ဈေးနှုန်းများတဲ့ stock တွေဆိုရင်သူတို့ရဲ့ဟိုဒီကျပြီဆိုရင်သူက range ကအရင်များပါတယ်နော်ဥပမာဒီမှာ14ချက်မှာဆိုရင်ကျွန်တော်တို့ကြာပြီဆိုရင်12ချက်80လောက်ကြာပါဆိုတစ်ချက်ကျော်2ချက်နီးပါးလောက်ကြာပါတယ်ပေါ့နော်ခဏ2ချက်တန်းဆော့တဲ့ stock ဆိုရင်အလွန်ဆုံးဟိုပြ90ရင်းနေဆိုရင်အလွန်ဆုံးကြာမှာပြ40ပြ60လောက်ပဲ range ရှိတာပေါ့နော်ကျွန်တော်တို့ဒီဈေးနှုန်းများတဲ့ဟာဆိုရင်သူ့ရဲ့ range ကအရင်များတဲ့အတွက်ကျွန်တော်တို့ robot တွေလည်းပုံများတာပေါ့နော်ကဲဒီ stock ဆိုရင်ကျွန်တော်ရဲ့ strategy ပေါ့နော် short လေးတွေ yellow line ပေါ့နော်ဒီမှာဆိုရင်ကျွန်တော်12ချက်ဆိုရင်12ချက်မှာကျွန်တော်ဒီမှာ short တယ်ဆိုရင် risk က12ချက်20ဆိုရင်ပြ20ကျွန်တော် risk တယ်ဆိုရင်ကျွန်တော် share 900ဆော့မယ်ဆိုရင်ကျွန်တော်က6000ကျော်လောက် invest လုပ်အောင်မယ်100 risk မယ်ပြ40ဆိုရင်ကျွန်တော်က200ရမှာပေါ့နော်ဆိုရင်ဒီဥပမာဆိုရင်ကျွန်တော်100 risk မယ်အမြက်က200ရတာပေါ့နော်ကဲကျေးဇူးပါဟို summary ပြောရမယ်ဆိုရင် correct risk management ရှာတော့မယ်ဆိုရင် stock ကိုစထွေးပြီးဆိုရင် number 1 strategy ရှိရမယ်နော် strategy ရှိရမယ်နံပါတ်1 strategy ကို trap လုပ်ပါ strategy အလုပ်လုပ်လားမလုပ်လုပ်လားဆိုတာ trap လုပ်ပါပြီးလို့ရှိရင်နံပါတ်3ဒီ strategy က winning percent ဘယ်လောက်ရှိလဲ figure လုပ်ပါเนาะ winning percent 80%ရာခိုင်နှုန်းရှိလား80%ရာခိုင်နှုန်းရှိလားဒါမှမဟုတ်ရင်မရှိဘူးဆိုရင်နောက် strategy တစ်ခုကိုရှာပါเนาะနံပါတ်4ဆိုရင်ခဏကျွန်တော်ပြောသလို
correct risk management ratio 1 to 2လား1 to 3လား1 to 5လားမှန်ကန်တဲ့ ratio ကိုရှာရမယ်เนาะပြီးလို့ရှိရင်ကိုယ့် account site ပေါ်မှာမူတည်ပြီးတော့ correct position ကိုကဘယ်လောက် risk လဲ 1% ပဲကိုယ့် account rip လား 5% rip လား position site ဘယ်လောက်ရှိရမလဲဆိုရင်ကိုယ့်ဘာကိုတွက်ပြီးတော့ trade တင်ပါတယ်เนาะ okay ကဲကျေးဇူးပါမိတ်ဆွေတို့ဒီ video ကိုကြည့်ပြီးတော့ stock trade တိုင်းမှာ consistent ဖြစ်ပြီးတော့အမြတ်တွေများများရပါစေလို့ကျွန်တော်ဒီကနေဆုတောင်းပေးလိုက်ပါတယ်ဒီ video ကိုမိတ်ဆွေတို့ကြည့်ပြီးတစ်ခုခုအကျိုးရှိတာရခဲ့မယ်ဆိုရင်လည်း like subscribe လေးတွေပေးခဲ့ပေးပါအောင်เนาะကျေးဇူးပါ thank you